Mogo Wipatana, Jamboy Tadana Vitamakrika, Shara Utamata, Tonzi, Settler, Shishikun and a Bay, Memuyo, Mogo Damaida, Tamari Hojado, Kana praise at the Bopan, this are Leva Tearo. Dini praise at the Mobat in Dama. Chair and the Sura, the Shibula Ship. They young chair, the Chala Nava. Yedwejizana. They young Nava Jim, Bisopa, two chair, Navago. Bisopa, young chair, Navago. And I got you chair, Navago. Nalili, Dagu the Chakora, la Chian the Seluka. The Chianis and the Battery, Uzenu the Gadama, each out of Yai Soma, that is some boating, a Shiva and a Chaki, eh? Yada Bokula Yam, Miadi the Bokumia, Ya, no day out, Soma, Uzen Chapi, light suja. Away Zanet, the Nayanka. Upada Kanjang Yonampo Apima Mew Muma Apim Amim Piat Sister Dihan Kanjang Nanyuk Nanyuk Jang Kan Apambang Chipyan Ni Elio Yamadaja Sadi Miaga Isian Panzin A Jiang Yin Jok Lunam Yazwa Tatwaru Chilaya Mu Mahohu Nyamchin Shui Bio Chianis and the Batterbiro, Uzendo the Garamari, Sambolinga, Wazanet, the Nayenga, Ubara, Kanyang Yonambo, a Bema Muma, Bimapia, Sessadiha, Kanjang Nayuk, Nayuk Jankan, Pambam Chinida, Beshide, Yidu to Udiokama, Lab you be, Panzenda Lemovu, Tea down Nalemovu, a Jong ale Damave, a Jew ale Damave, Damasel Lebongo. He Wizan and Tanayanka, so that Sambo Lingaga Nibiro. He a two nina dating Wizikasa, Dinyan net the Matafula Tatala. A young Chile dollar Bokula Tamala. Jonga Jesu Pola, Joala Bokula Tamala. Oh, Davian Breza the Mobazura, the Chala Tamatse Lera. Davian John Damavo, Manyan Shi and the Chatira, La Tandia Wizikasati. A Judah Mariama Boku Tatua Setona, the Kunyan, the Songyana, the Chatira, La Teca Ditira. A John Damadi, Judah Maria, a trade of one and Malaika, the Chati Senala, Tatra Deti Sena. John Damane, Judah Madi, a table Malayado, 30 hours in Jesus, the was Shimishi. He doesn't 30 John Joseph, Tiro, the Chati Senala, Osida Deti Sena. Now you brace at the mobile, not Lema, Deti Wizikasa, Time, Mogo Jar of Yaisomara, who was the Garamari, Yanema, think by night on Mulan of Chagani, Uzenu, John, Joseph. Tini praise at the movement in that not so name, Chian say Suda, Paula Pa. He Davi Kanjo Nayo Jonka, Pambam Chini Rabe. The Pepe Jab, Baby Magama, Labido, Titan Alamo, Panzin Alamo, do Jonyo, do Jupshida, John Chido Lepoku La Tamala. Julia Majido Lepoku Shida, Tamashida. Davian praise at the Mobazura, the Chala, Tamaset Vera. Tamaset Vera, Dima, and Teka Diti Puma. Tama Chokum Dima, the Tatra Diti Semabo, Chokdare Damaga, Napo Medamago, Jesus Yugo, Dima, Osida Diti, Semula Sem.
ခိုင်ဒီနေ့အဝိဇ္ဇာဘာကြောင့်ဖြစ်တုံးဆိုတာဦးဇင်းတို့တရားဓမ္မတွေဉာဏ်ထဲမှာရှင်းအောင်ကျေးဇူးပြုပါလိမ့်မယ်နော်ဒီရှင်းကတော့အာသဝသမှုတရားအဝိဇ္ဇာသမှုတရားဆိုတော့အာသဝကြောင့်အဝိဇ္ဇာဖြစ်တယ်ဆိုတာရှင်းမဲ့ရည်တည်ကပြောကြတယ်ဒီနေ့ကတော့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကဘုရားဟောတာတဲ့အင်္ဂုတ္တပါဠိတော်မှာလာတာကအဝိဇ္ဇာဖြစ်ရတာတခြားကြောင့်မဟုတ်ဘူးဟိနှလုံးသွင်းမှလို့ဖြစ်တာဘာကြောင့်ဖြစ်လဲဥမာနဲ့ပြောရင်နှလုံးသွင်းမှတဲ့မြေပေါ်မှာအဝိဇ္ဇာမျိုးစိစိုက်ပြီးတဏှာကြီးလောင်းတဲ့အတွေ့ဟောဒီကခန္ဓာ၅ပါးဆိုတဲ့အစိတ်ပင်ကြီးမပေါက်ဘူးလားပေါက်ခိုင်းဒီပင်ကနေပြီးတော့ဟေးမျိုးစိပြန်ကြတော့တခြားကြမှာလားနှလုံးသွင်းမှတဲ့မြေပေါ်ပြန်ကြမှာလားနှလုံးသွင်းမှတဲ့မြေပေါ်မှာပြန်ကြရင်ဒီကဟေးအဝတ်ဟုတ်လားတဏှာကြီးကမလောင်းဘူးလားလောင်းပါလောင်းရင်တော့ဒီအပင်ကြီးပြန်မပေါက်ဘူးလားဒါဖြင့်အပင်မမျိုးမအပင်အမြင်မပြတ်ဆက်သက်သည်ဟာကံကြောင့်နာယုတ်ကြောင့်ကံဆိုတော့ဟောဒီအဝိဇ္ဇာတခြားကြောင့်ဖြစ်တာမဟုတ်ဘူးဦးဇင်းတို့တရားဓမ္မတွေတခြားကြောင့်ဖြစ်တာလားနှလုံးသွင်းမှကြောင့်ဖြစ်တာလားဒါဖြင့်နှလုံးသွင်းမှကြောင့်အဝိဇ္ဇာမျိုးစိညီပေါ်မှာကြတော့တဏှာကြီးကလောင်းလိုက်တော့အပင်မပေါက်ဘူးလားပေါက်လားခန္ဓာ၅ပါးအစိတ်ပင်ကြီးပေါက်တာပေါ့ဗျာဒီခန္ဓာ၅ပါးအစိတ်ပင်ကြီးကနေပြီးတော့အစိတ်သီးအစိတ်ပွင့်တွေကနှလုံးသွင်းမှတဲ့မြေပေါ်ပြန်ကြရင်ဒီရောက်ရဘဝမှာတဏှာကချော့တော့လေကိုင်းပြန်ပြီးရေလောင်းတော့ဒီအပင်ကြီးကပြန်ပြီးတန်ထွားလာတဲ့သဘောမရှိဘူးလားရှိတယ်ဒါဖြင့်အပင်ကမျိုးမှအပင်ပဲဘယ်သူကမှဖန်ဆင်းတာလည်းမဟုတ်ဘယ်သူကမှတီတောင်တာလည်းမဟုတ်ဘူးဟေးသူเจ้าနဲ့သူကျူဒီတော့ဒီနှလုံးသွင်းမှကိုနှလုံးသွင်းမှဖြစ်ဖို့ရာကဦးဇင်းတို့တရားဓမ္မကြီးပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားတွေကိုနာရမယ်ဟုတ်လားပုဂ္ဂိုလ်တ attva စိတ်သုံးတဲ့သုံးညတဆိုင်တဲ့တရားလည်းနာရမယ်ကိုယ်တိုင်ကလည်းအဲ့ဒီပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားကိုနာရမှလည်းဦးဇင်းတို့တရားဓမ္မကြီးနှလုံးသွင်းမှမယ်လို့ဒါနဲ့အင်္ဂုတ္တပါဠိတော်မှာပဲဆရာတော်ဘုရားကြီးကဘုရားဆုံးမတဲ့အတိုင်းအမိန့်ရှိတယ်ခုဦးဇင်းတို့တရားဓမ္မတွေရှိရစကားမှာဒီနေ့ဆိုရင်9ရက်မြောက်ပဲရောက်ပြီနော်ဒီမူလကတော့ပြင်ကိုငါပဲသူပဲလူပဲနတ်ပဲပြမာပဲပုဂ္ဂိုလ်ပဲတ attva ပဲတကာပဲတကမပဲလို့ဆို냐တော်လေအပြောသာရှိတယ်တကယ်ကတော့ပြင်ဦးဇင်းတို့တရားဓမ္မတွေတခြားရှိတာလားခန္ဓာ၅ပါးရှိတာလားဒါဖြင့်ဒီခန္ဓာ၅ပါးဖြစ်ကြောင်းလည်းသိပြီဒီခန္ဓာ၅ပါးချုပ်အောင်လုပ်ရတော့မယ်ဆိုတော့နှလုံးသွင်းမှမှုအရေးကြီးတယ်နှလုံးသွင်းမှသာလဲဦးဇင်းတို့တရားဓမ္မတွေဝန်ထဲမှာသမာဓိဋ္ဌိမဲ့ခင်ပေါ်နိုင်တယ်နှလုံးသွင်းမှလို့ရှိရင်တော့ဦးဇင်းတို့တရားဓမ္မတွေမဖြစ်သေးတဲ့အကုသိုလ်ဖြစ်မယ်ဖြစ်ပြီးသားအကုသိုလ်ကြီးပွားမယ်နှလုံးသွင်းမှလို့ရှိရင်မဖြစ်သေးတဲ့ကုသိုလ်ဖြစ်ရမယ်ဖြစ်ပြီးသားကုသိုလ်ကြီးပွားရမယ်လို့သေးချာဘုရားကမဟောဘူးလားဟောတာရှင်းအောင်ပြောကြပါစို့နှလုံးသွင်းမှလိုက်လို့ကိုယ်ကိုငါလို့ထင်လိုက်ရင်ကြိုက်တခြားလာတာလားသက်္ကာဒိဋ္ဌိလာတယ်ဒိဋ္ဌိလာရင်ဒိဋ္ဌုပါဒနေပါမလားဒိဋ္ဌိအုပ်ချုပ်တဲ့ကံကိုနေပါမလားဟေးဒါဖြင့်ကာမဘဝပစ္စယဇာတိဒါဖြင့်နှလုံးသွင်းမှလိုက်တဲ့တပြိုင်တည်းမဖြစ်သေးတဲ့ဟေးသက်္ကာဒိဋ္ဌိကိုယ်ဝင်နဲ့ကိမ့်ပြီးဒီဟုတ်လားဖြစ်ပြီးသားအကုသိုလ်ကကြီးပွားသွားတော့နောက်ဒုတိယဘဝမှာဇာတိပရိသေရိမရဘူးလားရအဲ့ဒါတခြားကြောင့်လားနှလုံးသွင်းမှားလို့လားဘယ်ပေါ်မှာနှလုံးသွင်းမှားတာလဲကိုရထားတဲ့ခန္ဓာပေါ်မှာနှလုံးသွင်းမှားတာကိုရထားတဲ့ခန္ဓာကဦးဇင်းတို့တရားဓမ္မတွေတခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးကိုငါပဲသူပဲလူပဲနတ်ပဲဗြဟ္မာပဲပုဂ္ဂိုလ်ပဲတ attva ပဲလို့ထင်လိုက်ရင်တခြားလားသက်္ကာယဒိဋ္ဌိလားဒိဋ္ဌိရှိရင်တော့ဖြင့်ဒိဋ္ဌုပါဒံကနေပါမလားဒိဋ္ဌိအုပ်ချုပ်တဲ့ကံကောမဖြစ်ဘူးလားဖြစ်မှာကိုက်ကာမဘဝပစ္စယရိုးဇာတိမလုံးနဲ့အပေဇာတိဒိဋ္ဌိနဲ့သွားတာဟုတ်ဗျာဒိဋ္ဌိနဲ့သွားတော့တခြားလားအပေဇာတိဒါဖြင့်ဦးဇင်းတို့တရားဓမ္မတွေတသံတရားလုံးကကျုပ်တို့နှလုံးသွင်းမှန်ခဲ့ရလားဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့တရားဓမ္မတွေအမြဲနေငါတခြားလားအပေလေးပုံလားသတ္တယောအပါယတကကိယတတိတာဓမ္မပဒပါဠိတော်များဘုရားရှင်ကိုတော်မြတ်ကြီးကတတ္တဝါတို့ရဲ့အမြဲနေငါတခြားမဟုတ်ပါဘူးကွာအပေလေးပုံမှာသုကတိဆိုတာဦးဇင်းတို့တရားဓမ္မတွေခဲမြောက်တဲ့လောက်ကလေးပဲ
ကြားတယ်ခဲကမြောက်လိုက်တဲ့အခါကျတော့အပေါ်မှာမကြခင်အရှိန်မတတ်ဘူးလားတတ်လားတတ်လိုက်တဲ့အချိန်တော့ပြိပဲနောက်ဒီခဲကမြည်ပြန်မကြဘူးလားကြဒီပြင်အပေလေးပုံရောက်သွားရင်ဦးဇင်းတို့တရားဓမ္မတွေပြန်တက်เสียလမ်းအခွင့်လမ်းရှိသေးလားစဉ်းစားပါတက်ဟုတ်လားဥမာတခုဥပရိဒေဝီဗျာကြီးနောက်ကြီးပို့လို့ဖြစ်သွားတယ်ဆိုပြီးနောက်ဘယ်တော့ကျွတ်တန်းဝင်လိမ့်မယ်လို့ဘယ်ဘုရားကဗျာဒိတ်ပေးသေးတယ်မပေးဘူးတစ်ချက်သိမ့်သွားရင်မျောလင်းချက်မရှိဘူးနော်ဒါထိတ်အောင်လှအောင်ကြောက်အောင်ရောအောင်ပြောတာလားတဲ့ခန္ဓာဖြစ်စဉ်ကြိုက်ပြောတာလားတစ်ချက်နှလုံးသွင်းမှသွားရင်ဦးဇင်းတို့တရားဓမ္မတွေမဖြစ်သေးတဲ့အကုသိုလ်ဖြစ်မယ်ဖြစ်ပြီးသားအကုသိုလ်ကြီးပွားမယ်ဆိုတော့ပုဂ္ဂိုလ်လို့တင်လိုက်လို့ရှိရင်ဟောခင်တဲ့ပုဂ္ဂိုလ်ဆိုရင်လည်းခင်မယ်မုန်းတဲ့ပုဂ္ဂိုလ်ဆိုရင်လည်းမုန်းမယ်နှလုံးသွင်းမှလိုက်တဲ့ပြိုင်တဲ့တခါလေရံငိမ့်တာလားရံပွားသွားတာလားဒါဖြင့်ရှိနေတာကခန္ဓာပဲအဲ့ဒီခန္ဓာပြောက်ပြီးတော့ပုဂ္ဂိုလ်ဖြစ်လိုက်တဲ့ပြိုင်တဲ့တခြားလားနှလုံးသွင်းမှသွားနှလုံးသွင်းမှရင်တော့မဖြစ်သေးတဲ့ကုသိုလ်မဖြစ်သေးတဲ့အကုသိုလ်လည်းဖြစ်မယ်ဖြစ်ပြီးသားအကုသိုလ်လည်းမကြီးပွားဘူးလားကြီးပွား။ကိုင်နှလုံးသွင်းမှန်လိုက်တော့ဦးဇင်းတို့တရားဓမ္မတွေပုဂ္ဂိုလ်တ attva စိတ်သုံးတဲ့သုံးညတစိုက်တဲ့ပရိစ္ဆသမုပ္ပါတရားသစ္စာတရားတွေနားတော့အပြောမို့လို့တာပြောတာအရှိကတော့ခန္ဓာလားရှိတာပါလားဆိုတော့ကိုင်ဦးဇင်းတို့တရားဓမ္မတွေတခြားကိန်းတာလားတမာဒိဋ္ဌိကိန်းတာလားတမာဒိဋ္ဌိကိန်းလို့ရှိရင်တော့လောကီတမာဒိဋ္ဌိကိန်းရင်သူလောကုတ္တရာတမာဒိဋ္ဌိရမှာပေါ့ဒါကြောင့်မဖြစ်သေးတဲ့ကုသိုလ်ဖြစ်ရမယ်ဖြစ်ပြီးသားကုသိုလ်ကြီးပွားရမယ်ဆိုတော့ဦးဇင်းတို့တရားဓမ္မတွေကိုကိုချင်းကြည်စမ်းနှလုံးသွင်းမှန်တဲ့အချိန်နဲ့မှားတဲ့အချိန်ပဲချိန်ကများအဲ့ဒါဂုံမယူနဲ့ပြင်ပြအောင်ပြင်ဂုံမယူနဲ့ကျုပ်တို့ကပုထုဇဉ်ပဲဒီလိုပေါ့မှားတဲ့အခါမှားမှာပေါ့ဆိုတာဒါလေပြေထိုးပြီးတော့အပယ်သွားတာဗျာဟုတ်လားကျုပ်တို့ကပုထုဇဉ်မို့လို့မှားတာပါဆိုတာဦးဇင်းတို့တရားဓမ္မတွေပုထုဇဉ်ကနေအရိယာဖြစ်အောင်လုပ်ရမှာပုထုဇဉ်ဘွားနဲ့ခင်ဗျားတို့နေလို့ရှိရင်တော့ဘယ်အရိယာစခန်းတက်လှမ်းစရာတက်လှမ်းမှုရအခွင့်အလမ်းရှိသေးလားဒါဖြင့်နိဗ္ဗာန်ရောက်ကြောင်းအစတခြားလားနှလုံးသွင်းမှန်ကလားအပေရောက်ကြောင်းအစတခြားလားနှလုံးသွင်းမှားလားဒါခင်ဗျားတို့ရှင်းတဲ့လက်ချင်းအောင်ဦးဇင်းကကျေးဇူးပြုရတယ်ဘုရားကိုတော်မြတ်ကြီးကိုယ်တိုင်စတုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်သောတာနုဒ္ဒသုံးမှာသောတာပန်တည်ဖို့ရနံပါတ်1သဗ္ဗရိတတန်သေးဝဆရာကောင်းသမားကောင်းရှာပါကွာတတ္တမသာဝနာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သုံးညတစိုက်တဲ့ပရိစ္ဆသမုပ္ပါသစ္စာစိုက်တဲ့တရားနာပါကွာဓမ္မသာလင်ဦးဇင်းတို့တရားဓမ္မတွေယောနိသောမနတိကာယနှလုံးသွင်းမှန်အဲ့ဒီလိုနှလုံးသွင်းမှန်ပြီးမှဓမ္မာနုဓမ္မပရိပတ်တိဆိုတဲ့ခန္ဓာရှိနဲ့ဉာဏ်သိနဲ့ကြိုက်အောင်ကျင့်ပါလို့သောတာပန်တည်ဖို့ရအင်္ဂါ၄ချက်မလာဘူးလားလားဒါဖြင့်ရင်ကိုယ်တော်ပြောလို့ပဲသဗ္ဗရိတတန်တေဝဆိုတာသူများတောင်းလားဆရာသမားတောင်းလားတတ္တမသာဝနာဆိုတာလည်းတခြားလားဆရာသမားတောင်းလားဒီဘက်ကယောနိသောမနတိကာယကြတော့ဆရာသမားနဲ့ဆိုင်နာလားကိုယ်တိုင်နှလုံးသွင်းမအောင်ကြိုးစားနှလုံးသွင်းမှမှခင်ဗျားတို့အရှိနဲ့အတိနဲ့ကြိုက်တော့တင့်ကြံကြိုးစားတဲ့ဓမ္မနုဓမ္မပရိပတ်တိဆိုတဲ့ခန္ဓာဉာဏ်ရောက်အလုတ်ကြိုးစားမှသာလေခန္ဓာအစုံနိဗ္ဗာန်နဲ့မဲ့ဉာဏ်နဲ့မတွေ့ဘူးလားတွေ့ဒါဖြင့်နှလုံးသွင်းမှားကိုပြင်ရတာဦးဇင်းတို့တရားဓမ္မတွေဒီပရိစ္ဆသမုပ္ပါအကြောင်းအကျိုးဆက်ပုံတွေကိုရှင်းလင်းပေးတာဒီတခြားလားနှလုံးသွင်းမှန်တာလားနှလုံးသွင်းမှန်တော့တခြားစင်တာလားဒိဋ္ဌိအယူစင်သွားတာပြီးတော့ကြတော့မှအရှိနဲ့အသိနဲ့ကြိုက်တော့တခြားမြင်တာလားသစ္စာမြင်တာလားဒါဖြင့်နှလုံးသွင်းမှန်ပြီးအသိနဲ့အားထုတ်ရင်ကွာတဲ့ငါရောက်တဲ့မောက္ခဆိုတဲ့ဒုက္ခခသိချုပ်ငိမ့်တဲ့နိဗ္ဗာန်မင်းတို့ရောက်နိုင်ပါတယ်လို့ခင်ဗျားတို့စောစောပိုင်းကဩဃာတို့အာဘွားတို့ပြောတော့ကကိုတော်ကြီးကငါရက်လည်းမနေဘူးကွာအလွန်လည်းအားမထုတ်ဘူးနှလုံးသွင်းမှပြီးအသင့်တင်အားထုတ်တာနဲ့ငါနိဗ္ဗာန်ရောက်ခဲ့တယ်လို့ဘုရားကအမိန့်ရှိဘူးလားဒါဖြင့်ဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မတွေဒီကိုပရိစ္ဆသမုပ္ပါကိုသုံးသပ်နိုင်မှသာလင်နှလုံးသွင်းမှမယ်နော်ဘာလို့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားဆိုတာကသာနာတွင်မှနာရတာသာနာပကြတော့ဒီကိုယ်တော့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားနာရတာလားပုဂ္ဂိုလ်ဖြစ်စဉ်ပဲနားနေရတာလားပုဂ္ဂိုလ်ဖြစ်စဉ်နားနေရင်တော့ဦးဇင်းတို့တရားဓမ္မတွေဒိဋ္ဌိကပြုတ်ပါမလားသူလိုဖြစ်ခြင်းတယ်ဆိုတာလည်းလာခြင်းလာမှာပေါ့ဗျာသူ့ရဲ့သာရမျိုးလည်းဖြစ်ခြင်းတယ်ဆိုတာလည်းလာခြင်းလာမှာပေါ့ပုဂ္ဂိုလ်အနေနဲ့ကြာ
ဒီတော့ပုဂ္ဂိုလ်ဆိုတာမရှိအရှိလောက်ထားတော့ဦးဇင်းတို့တရားဓမ္မတွေတခြားလားနှလုံးသွင်းမှားသွားတာနှလုံးသွင်းမှားရင်တခြားကိန်းပါလားဒိဋ္ဌိကိန်းပါလားအဲ့ဒါကြောင့်နှလုံးသွင်းမှားရင်ဒိဋ္ဌိစင်နဲ့အာထုံမှုမှာရင်သစ္စာမြင်မယ်ဒါဖြင့်ရင်ဒီပရိစ္ဆသမုပ္ပါကျွတ်တို့ဆက်လန်းလိုက်ရမှာလားဖြတ်လန်းကျူးစားရမှာဖြတ်လန်းကျူးစားရမှာနော်ခဏတည်းရဲ့နှဖန်တည်းရဲ့ပဲရှိတယ်ဒါစကံပွဲအနေနဲ့တော့ဒါပေါ့ဗျာဒါစကံပွဲဆိုတာနီးပေးလိုက်တာကိုယ်အိမ်ကိုယ်ရရောက်ရင်အချိန်လေးထားပြီးတော့ကျူးစားပါဘာလို့ဆိုတော့ပွတ်နိုင်မှပြောင်းတာငမရတို့ကြီးပလားညောလားဝယ်တော့ကလည်းကြီးတွေညော်တွေနဲ့အိမ်ရောက်တော့လည်းမသုံးပဲမပုတ်ဖဲနဲ့ကြောင်ထုတ်တိုင်းဒီကြီးပလားသုံးလို့ရပါအရှင်သာရိပုတ္တရာပြတဲ့ဥပမာပါဝဲလာတော့ကတော့ကြီးတွေညော်တွေနဲ့ရှိတော့ရှိတယ်သို့တော့အိမ်ရောက်တဲ့အခါပုတ်တိုက်ပြီးသုံးတော့ဒီကြီးပလားအသုံးမွယ်မူလားဝင်သလားဒါမူလပါဏာတပါဠိတော့အနင်္ဂနသုံးပါတည်တည်ချာချာလာတယ်ရှင်သာရိပုတ္တရာကရှင်မောကလန်ကိုဟောတာကွာအညီကြီးရှိတာရှီမန်းသိတဲ့ပုဂ္ဂိုလ်ကမြတ်တယ်အညီကြီးရှိတာရှီမန်းမသိတဲ့ပုဂ္ဂိုလ်ကရုပ်တယ်ကွာခင်ဗျားတို့ဘယ်ထဲရောက်လာရေးပြောပါရေးပြောပါကိုယ့်ဟာကိုယ်ခင်ဗျားတို့ချိန်ပေါ့ဗျအညီကြီးရှိတာရှီမန်းသိရင်မြတ်တယ်အညီကြီးရှိတာရှီမန်းမသိလို့ရှိရင်ရုပ်တယ်ဟောဆိုအညီကြီးရှိတာရှီမန်းသိလို့ခင်ဗျားတို့အခုဆေးကြောတဲ့အလုပ်မလုပ်ဘူးလားလှုပ်တော့တာမြတ်တဲ့ပုဂ္ဂိုလ်ကိုတချို့ကလှုပ်တော့လှုပ်ခြင်းနဲ့အငြိကြီးရှိတာတော့ရှင်းမှန်းသိတယ်ဆေးကြောတဲ့အလုပ်မလုပ်ရင်စင်ကြယ်ပါမလားဒါတခြားလား तू ကရုပ်တဲ့ပုဂ္ဂိုလ်အခုခင်ဗျားတို့ဘယ်ထဲရောက်လဲမတော်တော့ဟုတ်လားမြတ်တဲ့ပုဂ္ဂိုလ်တွေရောက်လာတကယ်အမြတ်ဆုံးပုဂ္ဂိုလ်ဖြစ်အောင်ကျွတ်တို့အရိယစခန်းတက်လှမ်းရအောင်နော်အရိယစခန်းတက်လှမ်းနိုင်မှာအမြတ်ဆုံးပုဂ္ဂိုလ်ဖြစ်မှာဒါဖြင့်အရိယစကံတဲလမ်းဖို့ဆိုတော့တခြားအလုပ်လုပ်ရမှာလားတမာဒိဋ္ဌိအလုပ်လုပ်ရမှာလားအဲတမာကမင်္ဂန္တာဒိဋ္ဌိကမြင်တာတမာဒိဋ္ဌိဆိုတာမြန်မာလူပြန်လိုက်တော့တခြားလားအမြင်မှန်လားဒီအမြင်မှန်ကလည်းအောက်တန်းစားအမြင်အလတ်တန်းစားအမြင်အထက်တန်းစားအမြင်ဆိုပြီးတော့ဒီလိုခွဲခြားထားတာမရှိဘူးလားဒီလုံးပေါင်းခေါ်လိုက်တော့တမာဒိဋ္ဌိဝိပန်လိုက်တဲ့အခါကျတော့တမာဒိဋ္ဌိက5မျိုးရှိတယ်သမာဓိဋ္ဌိဘယ်နှမျိုးရှိ5မျိုးရှိတယ်နံပါတ်1ကကာမတက္ကတာသမာဓိဋ္ဌိကောင်းတာပြည့်ရင်ကောင်းကျိုးရတယ်မကောင်းတာပြည့်ရင်မကောင်းကျိုးရဒီလူသိတဲ့ဉာဏ်လဲကာမတက္ကတာသမာဓိဋ္ဌိလို့မခေါ်ဘူးလားဒီကောင်းတဲ့ကုသိုလ်ကံလို့ရင်ကောင်းတဲ့အကျိုးမပေးဘူးလားမကောင်းတဲ့အကုသိုလ်ကံလို့ရင်လည်းမကောင်းတဲ့အကျိုးမပေးဘူးလားဒါဘုရားကလည်းဟောတာစေနဟံဘိက္ခွေကမ္မဝရာမိလို့ဆိုထားတော့ကံတဲ့အကျိုးပေးတော့ယုံကြည်ရမှာပေါ့သို့တော်သူအကျိုးပေးကဘောကသံပတ္တိဘောကသံပတ္တိရောက်ရဘောမှာစည်းစိမ်ဥစ္စာယရဏရွှေငွေချွေရန်သင်ပင်ပြည့်စုံယုံမဲ့သူကျေစုပြုနိုင်တယ်သူစွမ်းတတ္တိကပေါ့ဗျာဥမာတကူခင်ဗျားတို့သိတဲ့အတိုင်းပေါ့နှစ်ပေချောင်းကနှစ်ပေချောင်းလောက်လင်းမှာပေါ့လေးပေချောင်းကြတော့လေးပေချောင်းလောက်မလင်းဘူးလားလင်းဒီညာလင်းကလည်းသူကာမတက္ကတညာလင်းကနှစ်ပေချောင်းလောက်ပဲလင်းနေသားပါတော့ဟုတ်လားသစ္စာနဲ့လျော်တဲ့ညာကတော့လေးပေချောင်းလင်းမှပိုးရှင်းမှာပေါ့ဒီမှာလဲကံတဲ့အကျိုးပြလောက်ယုံကြည်တယ်ကာမတက္ကတသမာဓိဋ္ဌိရဲ့စွမ်းရည်ပြီတဲ့ကောင်းတာပြရင်ကောင်းကျိုးရတယ်မကောင်းတာပြရင်မကောင်းကျိုးရတယ်လို့ယုံကြည်တဲ့ကာမတက္ကတသမာဓိဋ္ဌိရဲ့စွမ်းရည်ကဘောဝသံပတ္တိဘောကသံပတ္တိရောက်ရဘဝမှာအချွေအရအသင်ပင်စည်းစိမ်ဥစ္စာယရဏရွှေငွေကြောက်တံပရမပြည့်စုံတာသည်ဒါတခြားလားတဲ့ကံနဲ့အကျိုးပေးဒါကြောင့်ယုံတော့ယုံကြည်ရမယ်သူအကျိုးပေးမตายရနဲ့လို့ရှေ့ပိုင်းလုံးကအမောင်၅ဆင်းအလင်း၅ချက်တုံးကမပြောခဲ့ဘူးလားခုလေကာမတက္ကတသမာဓိဋ္ဌိက तू ကသာသနာတွင်းမှာလည်း तू မရှိဘူးလားရှိသာသနာ့ဘာမှာလည်း तू မရှိဘူးလားရှိသာသနာတွင်သာနာပါနှမျိုးစလုံးသူရှိတယ်နော်။ကိုင်းဇာနာသမာဓိဋ္ဌိကောင်းငင်ပြန်နိုင်တယ်မြေရှိုးနိုင်တယ်သူတစ်ပါးစိတ်သိတယ်။နောက်ကဘာဖြစ်တယ်ရှိဘာဖြစ်မယ်မသိဘူးလားသိလား။သိပါတယ်ဇာနာသမာဓိဋ္ဌိဟုတ်လားအဘိညာဉ်တကူနဲ့ဇန်တကူတွေနဲ့သိတဲ့သဘောမရှိဘူးလား။သို့တော်သူ့ရဲ့အကျိုးပေးလမ်းဆုံးကြည့်လိုက်တော့တရားလားဗြဟ္မာပြည်လမ်းဆုံးတာလား။ဒါဖြင့် तू ကသာသနာ့ဘာမှာလည်း तू မရှိဘူးလား။သာသနာတွင်မှာရောဒီနှစ်ခုအပြင်သာသနာ့ဘာမှာလည်း
သူတို့ရှိတယ်သာနာတွင်မှာလည်းသူတို့ရှိတယ်ဟောနံပါတ်3ကဝိပဿနာသမာဓိဋ္ဌိသူကတော့တေးဘုံမကသင်္ခါရတရားတွေရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာဤ3ပါးကိုအမှန်ကန်မြင်၍အရတ္တဖို့တိုင်အောင်ကျေစုပြုတယ်သူကသာသနာ့ဘဝမှာရှိတာလားသာသနာတွင်ကြမှာရှိတာလားဒါရင်ဝိပဿနာသမာဓိဋ္ဌိလောက်ပါဆိုတာခင်ဗျားတို့သာသနာတွင်သာဖြစ်စေခြင်းလို့ပြောနေတာဒီကာမတက္ကသမာဓိဋ္ဌိဇာနာသမာဓိဋ္ဌိကတော့ဦးဇင်းတို့တရားဓမ္မတွေယာပြီးသားပုဂ္ဂိုလ်တွေများပါတယ်ဒီဝိပဿနာသမာဓိဋ္ဌိကတော့ဘဝတန်တရားတစ်လျှောက်လုံးမှာဦးဇင်းတို့တရားဓမ္မတွေရခဲ့ရဲ့လားမရဘူးမရတာဘယ်လိုအသက်သေခံလို့ဆိုတော့ခုရတဲ့ခန္ဓာကြီးရဲ့သက်သေခံနေတယ်ဝိပဿနာသမာဓိဋ္ဌိကအံကြအောင်ရရင်ခင်ဗျားတို့ဒီဘက်ကမေဃသမာဓိဋ္ဌိဖလသမာဓိဋ္ဌိဒီဥစ္စာတွေကသူ့စင်တန်းနဲ့သူမြင်တာပေါ့ဗျာဟုတ်လားဝိပဿနာသမာဓိဋ္ဌိရမှသာလေမေဃသမာဓိဋ္ဌိတို့ဖလသမာဓိဋ္ဌိတို့မရဘူးလားရဝိပဿနာသမာဓိဋ္ဌိမကိန်းတဲ့နဲ့မေဃသမာဓိဋ္ဌိဖလသမာဓိဋ္ဌိရပါမလားဒီမေဃသမာဓိဋ္ဌိဆိုတာရှင်းအောင်ပြောတော့သောတာပန်ဒီတာပေါ့ဗျာဒါမဲ့ညာခေါ်တာပဲမဲ့ပြီးရင်ဖူးဆိုတာကအကာလီကောသူကအထူးအားထုတ်ရတာမဟုတ်ဘူးဘုဟုတ္တဖြစ်မှုလို့တာပြောရတာဂိုင်းဒါဖြင့်နံပါတ်1တိတိကျကျပြိဿသမုပ္ပါဒ်နဲ့အကွက်ကြရှင်းကြပါစို့ဆိုတော့ဒီကကာမတက္ကသမာဓိဋ္ဌိကောင်းတာပြုရင်ကောင်းကျိုးရမကောင်းတာပြုရင်မကောင်းကျိုးရသူအကျိုးပေးစွမ်းကုန်ကြည့်ရင်ဘောတမ္ပတ္တိဘောကတမ္ပတ္တိရောက်ရဘဝမှာအကျွေရန်သင်ပင်စည်းစိမ်ဥစ္စာပြည့်စုံတာတခြားလားကာမတက္ကသမာဓိဋ္ဌိလားဒီမှာပြိဿသမုပ္ပါဒ်နဲ့ကြည့်တော့ဒါပုံညာပိသင်္ခါရဆိုတာကုသိုလ်ကံပဲအပုံညာပိသင်္ခါရဆိုတယ်ပါလားအကုသိုလ်ကံဘ누구အုပ်ချုပ်သူလည်းအောင်ပါဗျာသေချာကြည့်ကံနဲ့အကျိုးပေးယုံကြည်ပြီးတော့နေပျော်ဖို့တည်ပျော်ဖို့ဆိုတဲ့ပုဂ္ဂိုလ်တွေကအမောင်နဲ့နေပြီးအမောင်နဲ့တည်သွားတာအမောင်နဲ့နေပြီးတော့အမောင်နဲ့တည်ပြီးတော့ရောက်ရကြတော့လည်းတခြားလားအမောင်နဲ့ပြန်ရောက်မှာဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီကမ္မတတ္တသမာဓိဋ္ဌိလောက်နေတာသိသွားရင်ဒုဋ္ဌိလွတ်ပြီးတော့သုတိတော့ရောက်ပါလိမ့်မယ်သို့တော့သုတိမှစိတ်ချမလားစိတ်ချရမလားဆိုတော့ဒုဋ္ဌိပြန်သွားလိမ့်ဦးမယ်ဗျာကုသိုလ်ခဲပြစ်တယ်လို့ပဲခဲအရှင်ရှိလောက်အပေါ်တက်ပြီးအရှင်လဲကုံရောပြန်ပြီးမကြဘူးလားကြဒါဖြင့်ဒီအဝိဇ္ဇာပစ္စယပုံညာပိသင်္ခါရအဝိဇ္ဇာပစ္စယအပုံညာပိသင်္ခါရအတွင်းထောက်တော့ဘာသစ္စာခိုင်းဘောတမ္ပတ္တိဘောကတမ္ပတ္တိလို့ဒါဆိုတယ်ဟောဒီကဝိညာဏယုတ်တလယနာဖတ်တဝေနာပေါင်းတော့တခြားလားခန္ဓာ၅ပါးဘာသစ္စာရခင်ဗျားတို့အဲ့ဒါလောက်နဲ့တင်းတိမ်နေရင်တော့သမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာရတာဂျိနတ်သမုဒယသစ္စာလမ်းဆုံးပြီးဘာသစ္စာရတာဂျိနတ်ခင်ဗျားတို့ကိုယ်ကိုယ်တိုင်လှုပ်လာခဲ့တဲ့သမုဒယသစ္စာကြောင့်ဒုက္ခရောက်ပြီဆိုတာဒါကံနဲ့အကျိုးပေးလို့ယုံကြည်တဲ့ကာမတက္ကသမာဓိဋ္ဌိရဲ့စွမ်းရည်ရဒါဘောတမ္ပတ္တိဘောကတမ္ပတ္တိလို့ဒါဆိုထားတယ်ခန္ဓာမလွတ်တော့ဇာတိဇရာဗျာတိမရဏဆိုတဲ့ဘေးတွေကမပါဘူးလားပါဒါဖြင့်ဘာသစ္စာရအဲသူအကျိုးပေးကိုခင်ဗျားတို့ကตายရပြီးတော့ကံနဲ့အကျိုးပေးလို့ယုံကြည်ယုံနဲ့ပဲနေပြီးတော့ဟိုးတို့မကောင်းတာလည်းမလုပ်ပါဘူးကောင်းတာပဲလုပ်နေတာတို့အတွက်စိတ်ချရပြီဆိုပြီးနေသွားမယ်သိသွားမယ်ဆိုရင်ဟောဒီကတဏှာဥပါဒံကာမဘဝအဝိဇ္ဇာသင်္ခါရနဲ့ပြန်ပြီးတော့မဆက်ဘူးလားဆက်ရင်ဘာသစ္စာလမ်းဆုံးပြန်သမုဒယသစ္စာလမ်းဆုံးလို့သုတိမနေသေးလွန်တော့လေဟိုဘက်ကျတော့ဝိညာဏယုတ်တလယနာဖတ်တဝေနာပြန်မရဘူးလားရတော့ဘာသစ္စာပြန်ရဒါဖြစ်ရင်ကာမတက္ကသမာဓိဋ္ဌိလောက်နေလမ်းဆုံးသွားရင်သမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာရတာကိုအကျဉ်းနဲ့ကြီးကျဉ်းနဲ့စဉ်းစားလေးနဲ့စဉ်းစားပါဒီပရိစ္ဆသမုပ္ပါအမှန်တန်နေပါလေဦးဇင်းတို့ဖော်နိုင်တဲ့လောက်တာဖော်နိုင်တာမဖော်နိုင်တဲ့ကိစ္စတွေကအများကြီးကြံပါသေးတယ်ဒီတော့ကံနဲ့အကျိုးပေးလို့ယုံကြည်ယုံနဲ့နေပျော်ဖို့တည်ပျော်ဖို့ဆိုတော့အမှောင်ထဲရလာပြီးအမှောင်ထဲနေပြီးအမှောင်ထဲတည်ပြီးတော့အမှောင်ထဲပြန်ရောက်သွားမှာဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိဆိုတဲ့ဉာဏ်လင်းရသေးလားဒါဖြင့်သာနာတွင်တောင်မှကာမတက္ကတဉာဏ်လောက်နဲ့တင်းတိမ်သွားရင်သာနာတွင်သာဖြစ်ပါဦးစဉ်းစားနော်
ပရိစ္ဆသမုပ္ပါပြအောင်လုပ်နိုင်မှသာနာတွင်သာဖြစ်မှာခုခမရတို့အကိုင်းသမုဒယသစ္စာဆိုတာကဟုတ်လားတရားလားဒုက္ခဖြစ်ကြောင်းအမှန်လားဒုက္ခသစ္စာကတရားလားဆင်းရဲတာအမှန်လားဒါကြောင့်သမုဒယသစ္စာကိုဘုရားကတရားပြောသလားပယ်ရမယ်လို့ဟောသလားယုံတော့ယုံကြည်သူ့အကျိုးပြမသာရနဲ့ဆိုတာမတင်းတိမ်နဲ့ဆိုတာဒါဘာတပကိစ္စပြောတာဘာတပဆိုတာစာလူဖြစ်နေတယ်မြန်မာလူကတော့သူနဲ့မတင်းတိမ်နဲ့ဟိပယ်ရမယ်ဆိုတာကဲခမရတို့ကံကောင်းတာနဲ့ကံပြတ်တာဘယ်ရင်ကြိုက်လဲရိုးရိုးပြောဟမ်ကံကောင်းတာကြိုက်ကံကောင်းတာကြိုက်ရင်တော့သမုဒယသစ္စာလမ်းဆုံးပြီးဒုက္ခသစ္စာနဲ့ခင်ဗျားတို့နေမှာပဲဘုရားဝါဒကကံကောင်းတာကြိုက်တာလားကံဖြတ်တာကြိုက်တာဟောဝတ်တဲလေတဲ့ကုသိုလ်ကံလည်းငါဖြတ်တယ်ကွာအဝိဇ္ဇာအုပ်ချုပ်တဲ့ကံသူဖြတ်တာပေါ့ဗျာဟောငါလူမိုက်ကြီးဘောကလုပ်ကြတဲ့အကုသိုလ်ကံလည်းငါဖြတ်တယ်ကွာအဝိဇ္ဇာပစ္စည်းအပုံညာပြီးသင်္ခါရပေါ့ဗျာဘယ်နဲ့ကြောင့်ဖြတ်နိုင်လို့ဆိုတော့ဒီအဝိဇ္ဇာကဘာဖြစ်လို့ဖြတ်နိုင်တာလဲဝိဇ္ဇာဉာဏ်ဖြစ်လို့ဒါကြောင့်ကုသလံဇာဟံဆိုတာသစ္စာသိမှကံပြတ်ကြိုက်တယ်သစ္စာမသိသေးရင်ကံကောင်းတာကြိုက်တယ်ခင်ဗျားတို့ကခင်ဗျားတို့ချိန်ပေါ့ကိုကကူဟုတ်လားကိုနေတဲ့နေရာရောက်သွားတော့ငါကံပြတ်ကြိုက်သလားကံကောင်းတာကြိုက်သလားဆိုတာကိုမေးကြည့်မေးကြည့်အဖြေမှန်ထွက်မှာပေါ့ဗျာအဖြေမှန်ထွက်မယ်ဆိုတော့ဘယ်ဘက်ပါမယ်ထင်ခင်ဗျားတို့ကကံကောင်းတာကြိုက်တာကံတောင်ဆက်သေးတာစာလေးလွတ်တာဘာလို့တာလဲငါလွတ်တာပဲဆက်တာတောင်ရိုးရိုးလားနေ့တစ်ခါလွတ်ဟမ်ရတယ်ဘိုင်ဟာပဲဒါကြတဲ့လုံနေကြကြိုက်နေကြဆိုတော့ဟမ်စဉ်းစားသူ့လွတ်ရတဲ့အတွက်ကိုယ်တောင်ဆဲကားထောင်ကြရမယ်ဖြစ်တယ်ကိုယ်အဓိပ္ပာယ်လည်းကိုယ်မသိဘူးသစ္စာမသိတော့သူပြပစ္စလမ်းဆုံးပြီးနေ့တစ်ခါလွတ်ငါဆဲကားလွတ်အမေဦးဇင်းတို့မန္တလေးတရားပွဲဟောတဲ့အခါကျတော့မနေ့စောစောဒီလို9နာရီဟောဖို့ရနေတဲ့နေရာနေလာတော့6နာရီ20လောက်လာတော့ကား15မိနစ်လောက်မောင်းတော့ခိုးတွေတခါတည်းကိုဘာမှမပြောနဲ့ဖမ်းနေပြီနင့်တခါလွတ်ငါဆဲကားလွတ်နင့်တခါလွတ်ငါဆဲကားခိုးကိုကောင်းတော်များတယ်အသက်စီကိုအသက်က60ကျော်လောက်ဆိုတော့ဝဲလွတ်နေတဲ့လူကဒီတဲ့လွတ်ဖူးမှာပါအဲလိုတခြားလားတရားခဲနာတခြားလားကန်ဆက်တာညောင်ထောက်တာဘုရားမင်းကြီးပြင်တာဒီတဲ့ကန်ဆက်ပြင်တဲ့လူတွေရှိပဲတင်တယ်အမေဘာဖြစ်သွားစဉ်းစားခင်ဗျားတို့ဒီမှာပရိစ္ဆသမုပ္ပါမှာကြည့်မှာကန်ဆက်ရင်ကာမဘဝပြစ်เสียမဟုတ်ဘူးဗျာဒါပထမဇောနဲ့ထောင်းဇရာတတမဇောနဲ့ထောင်းမှာဇာတိမင်းကဇော9ကြိမ်ပြောဘူးလားပြောသလားဘယ်ကံမဲ့ပြစ်ဇော9ကြိမ်ဥဒ္ဒညီမလာဘူးလားလာတယ်ဗျဟောပထမဇောဆိုတာဥဆုံးဇောတယ်ဆိုအဲ့ဒါကဒိဋ္ဌာနမဝရဏိယကံဆိုတော့ဒါ9ရက်9လ9နှစ်အတွင်းအကျိုးပေးရမယ်ဆိုတော့ကာမဘဝပြစ်เสียသရာတတမဇောနဲ့ထောင်းမှာဇာတိတတမဇောကဒုတိယဘဝအကျိုးပေးဒီအကျိုးပေးမှာခင်ဗျားတို့ရထားတဲ့ပရိစ္ဆသမုပ္ပါကာမဘဝပြစ်เสียဇာတိတခုရတယ်ခုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာထိုးထွန်းငါပြောခဲ့မယ်ကွာကံကကွက်တော်ပြောဇောက9ကြိမ်လာတော့ပထမဇောကဟောကာမဘဝပြစ်เสียဇရာတတမဇောနဲ့တော့မှာကာမဘဝပြစ်เสียဇာတိကဲဇရာလည်းအသက်ရှိတာခင်ဗျားတို့မကြိုက်ဘူးလားဟမ်ကြိုက်တာမကြိုက်တာတော့ပြောထိုးလိုက်ရတဲ့ဆေးကိုမနေဘူးတော်ကြိုင်ထိုးရရင်သွေးပေါင်ကြသွားလို့ဆိုလားကိုညွတ်မောင်မလီကန်ဆက်တာကြိုက်တယ်တရားဝင်မဲ့ကြံနိုင်ကိုညွတ်မောင်အနှောက်အယှက်တွေ့တယ်ဒီတစ်ပတ်လည်းခမရဝင်မဲ့ဆိုပြီးမောင်းတင်ထားအချိန်တန်တော့မပေါ်လားဘယ်လိုကြောင့်လို့ဆိုတော့အကြောင်းကမသိမြန်ဘူးဖေဟာဒီတစ်ပတ်တော့ဝိဖေတင်ရတော့အောင်မြင်မှာတော့မယ်ထင်ပါတယ်နဖန်တရက်ပဲဂျာတော့တာဟုတ်ပြီးကြတဲ့နေ့ကဝင်လို့မှနေရမှမရှိပျောက်သွားရတာတရားပွဲတာပြီးရောဘောတောင်မပေါ်လာဘူးဒီတစ်ပတ်တော့ကောင်းကောင်းလေးအစဆုံးပါတယ်ဥဒ္ဒရေကန်ဆက်တာမကြိုက်ဘူးလားခင်ဗျားတို့အကြနော်ခင်ဗျားတို့အကြသူကန်ဆက်တာမကြိုက်တော့ဘူးဒီတစ်ပတ်ဖြူးဖြောင်းရဥဒ္ဒဟုတ်တယ်အရွယ်ကြီးကမှ
ဝေယဝိဇ္ဇကိုတာဝန်တွေထမ်းနေရတော့ဒါအောင်ပြောရတယ်တခါကြီးကျူးစားတာလို့ဒီဝေယဝိဇ္ဇလို့ရင်ဒီဇောနဲ့ဒေသန်တန်တတိအမတ်ကြီးတော့ဖြစ်နိုင်သေးတယ်တန်တတိအမတ်ကြီးဖြစ်နိုင်သေးတယ်တန်တတိအမတ်ကြီးကဒီဝေယဝိဇ္ဇပေါ့နိဗ္ဗာန်ဆိုလုပ်ခဲ့တဲ့ကျေးဇူးလေခုလည်းအများတကတရားပါအေးချမ်းချမ်းဝင်နေအောင်ခုအကုန်လုံးနေရတာအရွယ်နဲ့မလိုက်ကျူးစားရှာလေအများတို့ဒီမင်းဘူးကလူငယ်တွေတော်တော်နေတယ်ဗျာဇကုကြတော့ပေါ်လိုက်တာဗျာဥဒ္ဒနုလည်းမြင်သားပဲလူပေါင်း20လောက်ရှိတယ်လူငယ်တွေဘုန်းကြီးကြောင်းမို့ဆို3-4ယောက်လောက်ရှိတယ်ဟေးမင်းတို့ဘာလို့ကွာအရှင်ဘုရားခိုင်းတာလုပ်ဖို့လေမတေဟုတ်ပါလားကွာမပြီးတော့တရားနာခြင်းကြတော့သွားနာတယ်တရားထိုင်နေမသွားထိုင်နဲ့မကလေးတွေကအဲကြောင့်ကလေးတွေတရားပါဝင်ငယ်လေးလို့ဆိုမြပယ်နဲ့9နှစ်ကကြောရင်အကုန်နာလက်ခံဟုတ်တယ်မို့လားကြီးတဲ့ပုဂ္ဂိုလ်တွေကဘာလို့ဖွဲအိတ်ထိုးရတယ်လို့ပဲဖုံးတယ်ဘယ်လိုထိုးလို့သူတို့ကနားကိုမနာဘူးဖွဲအိတ်ထိုးရတယ်လို့ပဲငယ်လေးတွေကတော့တွတ်တယ်ပြောလိုက်ရင်လည်းသူတို့ကမှတ်မိတယ်ကြီးတဲ့ပုဂ္ဂိုလ်ကတစ်ခါနှစ်ခါသုံးခါပြောတော့အမေကိုတော့ထပ်တော့ပြောတာမှတ်မိတာပြင်ပက်လဲရောအကုန်မေးဘာလို့ဆိုကံကမွဲတော့ညာကမွဲသွားတာပေါ့ရှင်းရောရှင်းရတယ်ဒါပြန်ကံနဲ့အကျိုးပေးကိုဒါခင်ဗျားတို့ခုထူးလဲဟုတ်လားပထမဇောကကာမဘဝပြစ်เสียသရတတမဇောနဲ့ထောက်ရင်ဇာတိဟုတ်တယ်မို့လားဒါပြည့်ရင်ကံနဲ့အကျိုးပေးတဲ့နေတဲ့နေအမောင်ထဲကလာပြီးအမောင်ထဲမှာမနေဘူးလားနေဒီအမောင်ထဲမှာလှုပ်တာတွေလှုပ်ပြီးတော့ gain အမောင်ထဲပြန်မရောက်ဘူးလားရောက်ဒီဘက်ရောက်လေအဝိဇ္ဇာမောင်ကြီးကလွတ်ကစ်လားဘာဖြစ်လို့လဲဆိုတော့ပိုးရှင်းအောင်ပြောရင်ပင်လေကြီးတက်တဲ့အခါမှာချိုးတဲ့ပင်လဲငံချိုးပဲခါတဲ့ပင်လဲငံခါပဲသူ့တတ္တိကမကင်းပဲဘူးပင်လေကြီးတတ္တိကကင်းရလားဟေးမကင်းလို့ငံကားနဲ့ငံချိုးကြီးဖြစ်သွားတာဒီတော့ဒီအဝိဇ္ဇာရဲ့စွမ်းရည်ကင်းမှသာလေကျုပ်တို့ချမ်းသာမှာသမုဒယသစ္စာပယ်နိုင်ရမှာခုသမုဒယသစ္စာပယ်တာလားသူ့ပဲခင်ဗျားတို့ကကျူးစားနေတာလားသူကပြီးတဲ့ဒုက္ခကြတော့လေအကြိုက်ခုခင်ဗျားတို့နှက်ပြန်နေပြီတပည့်ပြန်ရင်ဘာနဲ့တွေ့မှာဒုက္ခနဲ့တွေ့မှာအောင်မေဘယ်များပြောက်ကုန်မလဲအိမ်ပြန်သွားရင်ဘာနဲ့တွေ့မှာမအဲ့ဒါနေလားမြန်လားရန်ကုန်မှာဒီဘုန်းကြီးကတရားပတ်ပြီးကန်ဒီမနဲ့မှာတခါကြီးဥရှင်ကလာပင့်ဥကျော်ညော့အရင်ပေါ့လေဒီကရိတ်သာဆောင်နတ်ဘုန်းကြီးဖြစ်နေတော့အကုန်လုံးမိတာဥချေယုံကစဥကျော်ညော့ဥထိပေါ့အဲ့ဒါနဲ့ဥရှင်ကအရှင်ဘုရားအောက်ဆင်းပြီးအချိုလေးပါလေဖုံးပေးပါလားဗျာအပေါ်တစ်ပါးတည်းကြီးနေရတာသူကလာပင့်တော့ကိုက်လီသူကလည်းအသက်ကကြီးတယ်86နှစ်9နှစ်ထိရိတ်သာတာဝန်လုပ်ပါလားဗျာဒီမဲ့ဥပရွှေက85နှစ်အရှင်ဘုရားသေးပြီးစီလုပ်ဖို့ပဲတေဟုတ်ပါလားလို့တခါကြီးကြိုးတာကြိုးစားလို့ဥဒ္ဒနဲ့ဆိုတော်တော်ကြီးပါလိမ့်မယ်သိမ့်မကွာဘူးလားကွာတယ်ဒီလိုဆိုရင်တခါကြီးရှေ့တလှမ်းတူးမှာပေါ့ဟိုကနောက်မှမစိုးဘူးဆိုရင်ဟုတ်တယ်မဟုတ်လားအဲ့ဒါနဲ့ရိတ်သာတဲ့အောက်ဆင်းပြီးရုံးကန်တဲ့ပုံလေးသွားပြီးအချိုပဲလေးပါလေးဖုံးပေးဖို့ဆင်းတော့အရှင်ဘုရားဒါအသာထားအောင်ဗျာယောဂီဘလောက်ဝရိယကောင်းလို့ဆိုတာအရှင်ဘုရားလာကြည့်အရှင်ဘုရားတော့10ရက်ဟောလိုက်တာမနေ့ပြန်ညပြန်အာဘူးကိုတိုက်နေတာကြည်စမ်းဆိုတော့ဘယ်ချိန်ကထထုတ်ထားတယ်မသိဘူးအစီကြီးဗျာ4နိုင်ထိုးမှရိတ်တာကနှိုးတာဘယ်ချိန်ကထုတ်ပို့ထားတယ်မသိဘူးဒီမလဲဒီလိုဖြစ်ကောင်းဖြစ်မလားမပြောတာဘူးပေါ့လေဟုတ်လားထုတ်ပြီးပို့ပြီးအစင်းနဲ့အမေအိယာတွေပုံမှာစီးလို့အဲ့ဒါကိုတော့ကြည်ဘလောက်ဝရိယကောင်းလို့ဆိုတာကြည်ဟိုလာတဲ့အချိန်ကျတော့ဘုန်းကြီးကညဩဝါဒပေးဦးမှာပါကွာကိစ္စမရှိပါဘူးမနဲ့လည်းပြီးပါလေအမေမနဲ့စောစောမှသွားလည်းပြီးပါလေတချို့မနဲ့စောစောမှလာတာအပြန်ကြတော့မှတခါတည်းထုတ်ပြီးသားပိုးပြီးသားစီးနားနဲ့ကိုဒီလိုပေါ့တခါကြီးကိုယ်အိမ်ကိုယ်ရဆိုတော့ပြန်ညညတာဘောလို့ဒါအပြစ်ပြောလို့ပဲဖြစ်မလဲဆိုပြီးဒါနဲ့လက်ဖက်ရည်သွားတော့တရားပွဲကပြီးလက်ဖက်ရည်တောင်းနေတော့ဒကမတွေကအပေါင်းသားလာပြူလိုက်ဘုံဆိုပြန်ပြေးလိုက်ဘာများဖြစ်ပါလိမ့်မယ်နောက်တော့ရင်းနှီးတဲ့ဒကမတယောက်ကဝင်လာကိုတော့ဘာဖြစ်လို့အပေါ်မှာဖုံးပေးတာလဲငါဥရှင်ကပြင်လို့ဒီမှာလာဖုံးပေးတယ်ဥရှင်ကတော်တော်ဆိုးတယ်နော်
အဲ့ကိုတော့မတတ်နိုင်ဘူးတယ်လီဖုန်းတော့ဆက်ရတော့မှာဂျလင်နဲ့လှည့်တယ်ပြီခုလက်ထိကားမလာသေးဘူးလားလုံတော့တာပဲဘုန်းကြီးရှိကိုရန်ဆောင်တော့တာပဲဒီမှာတော့တယ်လီဖုန်းမရှိပါဘူးဟမ်မရှိဘူးအပြန်ကျတော့ခြိလန်းတိတ်တွေ့တာခင်ဗျားတို့စဉ်းစားဟမ်အဲ့ဒါတော့ဦးဇင်းတို့တရားဓမ္မကြီးခင်ဗျားတို့ပြန်ရင်ဘာလို့သမုဒိယသစ္စာအပြစ်မှမမြင်ပဲခုဒုက္ခသစ္စာตายရနေတော့ဟောတွေ့ရမှာခင်ဗျားတို့သမုဒိယကျိုးနဲ့တွေ့ရမယ်ဒုက္ခဟိုရောက်ရင်ခင်ဗျားတို့အငြိမ်နေရမှာလားဒီမှာခင်ဗျားတို့အချိန်မှန်စားပြီးအေးလေးအားထုတ်နေရအေးရောက်ရင်ဒီလိုအားထုတ်ရင်ကိုအမလီကိုဟာဒီလိုဆိုရင်ကြောင်းသွားလိကြောင်းသွားလိဆိုတော့လေကိုကလည်းမသွားနိုင်တဲ့တော့အခက်ပေါ်ဗျာဟမ်ဒီလိုများပြောရင်တော့မြင်ထူးတို့လှမြင့်တို့ကလှမင်းတို့ကဘုန်းကြီးကြောင့်နောက်များလိုက်မလားမပြောတာဒီတခါလိုက်လာလို့တော့ကွာသင်္ကန်းကိုဝတ်ပေးလိုက်ညကူမပြဘူးတလားတော့ဝတ်ခိုင်းပြီးတော့ဘာလုံးမကလို့ဘာဖြစ်သွားသွားလိုက်ချင်တယ်လူလိုက်ခဲ့သင်္ကန်းတလားတော့ဝတ်ပေးမယ်ဟိုမှာတေးချာကောင်းမှမကြွေးမွေးပြီးတော့ဘုန်းကြီးနဲ့အတူဖုံးပေးရမယ်တရားလည်းအားထုတ်ရမယ်ဘုန်းကြီးထိုင်တယ်လို့ထိုင်ရမယ်ဒါပဲဘယ်လိုလဲအတန်တော်မထွက်ဘူးဘုန်းကြီးတော်လာမှကြော့ပါမလားမပြောတာဘူးစဉ်းစားအေးသမုဒယသစ္စာအပြစ်မမြင်ဒုက္ခသစ္စာပိုင်နိုင်မသိဘူးဒါနည်းနည်းလေးဖြည့်ပြောရတာကိုင်းဇာနာသမာဓိတိကောင်းခင်ပြမြင်ရှိုးနိုင်သူတို့ဘာစိတ်တည်နောက်ကဘာဖြစ်တယ်ရှေ့ကဘာဖြစ်တယ်ဆိုတာဒါခင်ဗျားတို့ပြိဿသမုပ္ပါနဲ့ကြည့်တော့တခြားလားအာနိဇာပိသင်္ခါရဘုရုအုပ်ချုပ်အဲ့အတွင်းထောက်တော့ဗာသစ္စာများလို့အားရကိုနေတာဘိုးဘိုးပြောင်းဖြစ်ဘိုးဘိုးခေါင်းဖြစ်ဟုတ်လားဒါနာမည်ကိုပွင့်လင်းအောင်ပြောမှာနှုံးမွေတချို့ကကိုယ်တော့ပြောလို့ပဲမရှင်းဖြစ်ရိုးရဆိုတာဒုနဲ့မဆိုင်ပါဘူးလို့ပြောတယ်ပြီးတော့အိမ်ဘောကအုံးကြီးကမချဘူးသူတို့နဲ့လည်းမဆိုင်ဘူးတဲ့ခက်ဖို့စဉ်းစားဒီမှာဝိဇ္ဇာပြည့်စရာအာနိဇာပိသင်္ခါရဒါဇန်တမ္မရပိညင်ဒါသမုဒယသစ္စာဘာတဗ္ဗကိစ္စနဲ့ဘုရားကပေးရပါမယ်ပြောတာအခုခင်ဗျားတို့ကိုင်းကိုးကွယ်ခန်းနဲ့ကိုးကွယ်တဲ့အခန်းကိုရောက်ဘလို့ဒါမှဒီမှာအကွက်ကြပြနေတယ်ဒီကြကြည့်ပါလူရဆွဲပြောတာမဟုတ်ပါဘူးအဝိဇ္ဇာပြည့်စရာအာနိဇာပိသင်္ခါရကဘာသစ္စာလဲဘုရားကဘာတဗ္ဗကွာပေးပါတဲ့အခုပေးရမှာဘူးခင်ဗျားတို့ကဘာလုပ်သွားရောပိုးဗျာပြောင်းပြန်ကိုလုပ်ဒါကြောင့်ဦးဇင်းကမေတ္တာပို့ပါအမျှဝီပါဗလိနတ်သဘောမျိုးနဲ့လုပ်ကြတာပေါ့တင်ညတာပေါ့ပကြတာပေါ့တကြတာပေါ့သို့တော့တရဏဂုံမထိုက်တဲ့အတွက်မကိုးကွယ်တိုက်သူကသမုဒယသစ္စာဖြစ်အဝိဇ္ဇာပစ္စယအာနိဇာပိသင်္ခါရဘာသစ္စာသမုဒယသစ္စာကဲဘုရားကနှခွန်းမပြောဘဲနဲ့တခွန်းနဲ့အမှန်ပြောတဲ့ကိုတော်ကြီးကဘာတဗ္ဗကိစ္စပေးกว่าမဟုတ်ဘူးလားဟောလားပေးရမယ်ဥစ္စာခင်ဗျားတို့ကဘာလုပ်လဲဘုရုကန့်လန့်တိုက်တာဒါဖြင့်အိမ်မောကကိုတော်ကြီးရောညောင်ရုံဥစဉ်ဟောတခြားတာရွှေ့လိုက်တော့အဲ့လိုကြတော့အပြောကြမ်းနေဖြစ်နေပြင့်နေဘုရားကိုယ်ပြီးဘုရားမကြိုက်တယ်လို့ခင်ဗျားတို့ကဟမ်ရေးကြီးလှုပ်တာသူများကလှုပ်တာလားဗုဒ္ဓဘာသာကလှုပ်တာလားပြီးတော့ဗုဒ္ဓဘာသာလို့ပြောပြီးခင်ဗျားတို့ကလှုပ်တယ်ဆိုတာသမုဒိသစ္စာအနေနဲ့ပြောတာအမှန်ကတော့ခင်ဗျားတို့ဝင်နေမှာအတ္တရဒိဋ္ဌိကြောင့်အဲ့ဒီဥစ္စာလှုပ်နေတာတတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဘောကตายရတာကိုဟိုအားကိုဒီအားကိုအလွန်အားကိုတယ်ဥစ္စေတာဓမ္မဒါမလို့သူကဘောကအယံပြတ်တာဘောကမှမตายရပဲနဲ့ဘောကအယံမုန်းပြီးအယံပြတ်တာတတ္တရဓမ္မဘောကိုအကြည့်ကျตายရမตายရဘူးလားตายအေးဒါကြောင့်အဝိဇ္ဇာဖြစ်စဉ်အာနိဇာပိသင်္ခါရဆိုတဲ့အဘလူပဲထွက်ရပေါက်ပဲဘာပဲညာပဲအမျိုးမျိုးပေါ့ဗျာဟုတ်လားမစွမ်းဘူးလို့မပြောဘူးနော်သူစွမ်းရည်တတ်တည်းကတော့သူရှိမှာပေါ့သို့တော့ तू ကတခြားလားသမုဒယသစ္စာလားသမုဒယသစ္စာသူကိုးကွယ်ရမှာလားပေးရမှာလားခုပေးရမှာခင်ဗျားတို့ကအခုအိမ်ပေါ်ရောက်နေတယ်ဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကမင်းတို့ဘုရားလည်းကိုးကွယ်တယ်ဘုရားစကားလည်းနားမထောင်ရင်ကွာတဲ့ကိုတော်ကြီးရောညောင်ရင်ဥစဉ်ဟောတာရွှေ့လိုက်ပါတော့လို့ကိုပြောသွားတာဗျာကဲစဉ်းစားဒီတမာဒိဋ္ဌိနဲ့ကြည့်တော့မှဒီဇာနာတမာဒိဋ္ဌိကကိုင်းသာနာတွင်ရောက်ပါလားမရောက်သေးဘူးဗျာသူ့ကိုယ်ပဲလို့ရှိရင်ခင်ဗျားတို့ခုတော့ပြောလောကီစည်းဝါဥစ္စာတိုးတက်တယ်ပဲထားပါဦးခင်ဗျားတို့ယူထားတဲ့အယူတိုင်းတိုးတက်တော့လေခင်ပစ္စည်းဥစ္စာတိုးတက်တော့လေဘာသစ္စာ
ဒါဖြင့်ခမရတို့သမုဒယသစ္စာကျူးစားပြီးဒုက္ခသစ္စာตายရတယ်လို့ပြောတော့ခမရတို့ကအပြည့်ပြောတယ်ခုအကွက်ကြပြလိုက်တော့ပရိစ္ဆသမုပ္ပါဒ်နဲ့ကြည့်လိုက်တော့ခမရတို့သမုဒယသစ္စာကူးကွယ်ပြီးတော့ဟောဒုက္ခသစ္စာရတာအကြည့်ကြည့်ကြည်နပ်စဉ်းစားသစ္စာကွယ်ရင်လမ်းမှားသွားမယ်နော်သစ္စာကွယ်ရင်ဘာလို့လမ်းမှားသွားမယ်တချို့ဟောတကားတွေကြည့်လက်ကြည့်လိုက်ရင်တချို့မဲဒါလုံးလက်စွပ်ကလေးတွေပါလေးတွေရှိတချို့ကလည်းလက်ဖွဲ့အင်းအိုင်ခလက်မရှိဘူးလားရှိတချို့ဘုန်းကြီးရှိလိုက်ရင်လက်စွပ်ကိုတချို့ကအတွင်းဝင်ပြီးတော့ဝက်ထားရန်ကုန်မှာရန်ကုန်ဒီစမောင်ကမဲလက်စွပ်ကဘယ်လိုလုပ်ငါပြစမ်းမှာအပေါ်မပြနဲ့လက်ဝါးလှမ်းပြလိုက်ကွာဟောဒါလုံးကတန်းတွေ့ရတယ်ဘာဖြစ်တော့ကလုံစမ်းမှာလို့ကဲဘာစွန်းအရှင်ဘုရားမယုံတဲ့ပုဂ္ဂိုလ်တော့ပြောလို့မဖြစ်ဘူးမဟုတ်မှမဟုတ်တာဘယ်နဲ့လို့ယုံမလဲစဉ်းစားတချို့ကဓာတ်လုံးလေးကိုလေရင်းနေတဲ့ထည့်ပြီးတော့ခလောက်ပြီးတောက်တယ်အန္တရာယ်ကင်းတယ်ဘေးရှင်းတယ်အသက်ရှိတယ်ပေါ့တို့ကြောင့်ဝေဒနာရောက်တော့ဒီဓာတ်လုံးကဘာမှတတ်နိုင်ဆရာဝန်ခေါ်တာပဲဒီထဲမှာပါလားအကဲခါလားပါရီဟမ်ဒီအကဲခါလိုက်တယ်ဆိုတမ်းမြင်တာလေမပါဘူးလားပါလားဒကာကြီးတွေခင်ဗျားတို့ဒီဘက်တော်တော်လိုက်တယ်နော်ဒကမာကြီးတွေကလည်းဝါသနာပါတယ်ဟောဒီတဲ့ဒကမာကြီးတွေလည်းမေးကြည့်ကြတယ်မေးတယ်မမေးဘူးတဲ့ပုဂ္ဂိုလ်ပါလားမဲသိမ့်မှန်တာသိမ့်မှန်တာပဲဆိုတော့ဒါလည်းဇာလသမားလေးတိပဲတချို့သမထတွေပါလေရတော့အမြင်ပေါက်အကြားပေါက်ပြီးတော့မရှိဘူးလားရှိအဲ့ဒါကြီးခင်ဗျားတို့ကသိပြီးတော့အထင်ကြီးတော့ဘာသစ္စာအထင်ကြီးနေတာခင်ဗျားတို့လုတ်ခိုင်းတော့ကြရချီပါဘာလုတ်ပါညာလုတ်ပါဆိုတော့ဘာရောက်အောင်လုတ်တာဒုက္ခရောက်အောင်လုတ်တာအေးဒါကိုပဲမှန်လိုက်တာအိန္ဒိယငွေရလဲကုန်ရလဲနောက်ထပ်လဲထုတ်ကုန်ရတယ်အဲ့ဒါကိုမှန်လုံးပဲကဲဒါပစ္စကုံတာခင်ဗျားတို့တတ်နိုင်လို့ကုံတာကိစ္စမရှိဘူးမဲ့တာတွေတစုံတစ်ခုသောမမှန်တဲ့အယူကိုမှန်တယ်လို့ယူသစ္စာနဲ့လျော်တဲ့ညာမရဘူးကွာအင်္ဂုတ္တပါဠိတော်တိုက်ရိုက်တာဒီချာစဉ်းစားပြီးနာပါကျုပ်တို့အာကိုရမှာတခြားလားမေဃသစ္စာလားဟောဒီမှာကြည့်ဝိပဿနာသမာဓိဒီဘုံမကသင်္ခါရတရားတွေရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဤသုံးပါးကိုအမှန်ကမြင်တာတခြားလားဝိပဿနာဉာဏ်သူကြတော့အရဟတဘုတိုင်နဲ့ကျေစုပြုတယ်ဆိုတော့ကိုင်ခင်ဗျားတို့ဟောဝိပဿနာမဲ့ကဝေဒနာနဲ့တဏှာကြမှာပေါ်သွားပေါ်တော့ကိုင်ဦးဇင်းတို့တရားဓမ္မတွေတမာတိတိဥသိပြီးတော့တမာသင်္ကပ္ပတမာဝါယမတမာတတိတမာသမာဓိဆိုတဲ့လောကီမဲ့ခင်၅ပါးမကိဘူးလားကဲဒီမှာကြည့်လေခင်ဗျားတို့ဟောဒါဝိပဿနာမဲ့ပဲဝိပဿနာမဲ့ပေါ်လိုက်တဲ့တပြည့်နဲ့ဒီဘက်ကကိုင်သမုဒယသစ္စာမသိဘူးလားဒီဘက်ကဒုက္ခသစ္စာမသိဘူးလားဒါဒုက္ခကိုကိုင်ตายရလို့လားအမှန်သိလို့လားဒါဖြင့်လက်ရှိဒုက္ခအမှန်သိမှလက်မဲ့ဒုက္ခသိမ့်မယ်ခုလက်ရှိဒုက္ခလည်းအမှန်မသိဘူးตายရလို့ရှိရင်နောက်ဒုက္ခခင်ဗျားတို့သိကြဖို့ရမရဘူးလားရလက်ရှိဒုက္ခตายရရင်ဒီတဏှာဥပါဒံကာမဘောကလာမှာဘူးဒီတော့လက်မဲ့ဒုက္ခဆိုတဲ့ဇာတိဇေယမရဏခင်ဗျားတို့မကြုံရဘူးလားကြုံရမှာဒါဖြင့်လက်ရှိဒုက္ခသိရင်လက်မဲ့ဒုက္ခသိမ့်တယ်ဆိုတာအကိုင်းဟောဒီကဒုက္ခဖြစ်ကြောင်းတဏှာဥပါဒံကံဒီမဲ့ပေါ်တဲ့တပြိုင်တည်းမသိဘူးလားသိလားဒါကြောင့်မနေ့ကပြောတယ်ဝိပဿနာမဲ့ကကိလေသာ2မျိုးတတ်တယ်ထားကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာတတ်တယ်ဆိုတော့ဟောဒီတဏှာဥပါဒံဒါထားကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာဆိုတာကာမဘဝလည်းဒါကိလေသာရဲ့အစီကံပါပဲကိလေသာရဲ့အုပ်ချုပ်ရေးပါပဲအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေတကယ်အားကိုးရမှာတခြားလားဝိပဿနာမဲ့လားဒီမဲ့အားကိုးရင်ဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့လောကုတ္တရာမဲ့ကိုခင်ဗျားတို့သရဝရိယတတိသမารိပညာအိန္ဒြိမညီလို့ဝိပဿနာမဲ့နဲ့သေပါရဲသေငါဒီတပိမတွတ်နဲ့ကိုမှားခဲ့ဒါသောတာနုဒ္ဒတုတ်စတုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်မှာသိသိချာချာလာတယ်ခင်ဗျားတို့ပရိသသမုပ္ပါလည်းနာရတယ်ဟုတ်လားဒိဋ္ဌိယူလည်းမစင်ဘူးလားနှလုံးသွင်းရလည်းမမှန်ဘူးလားဖြစ်တာနဲ့ပြတ်တာလည်းမမြင်ဘူးလားဒီလေးချက်ပြည့်စုံရင်သေချင်းနတ်ပြည်6ဓာတ်တစ်ခုခုရောက်ချင်းတရားဟောဆရာမလို့ပဲနဲ့သောတာပန်တရာဂံအနာဂံတည်ဒီမျိုးစိသာနာတွင်မျိုးစိပါသွားဘလောက်တန်ကြီးကြီးတယ်ဆိုတာဟာတွက်ပါကဲဒီပုဂ္ဂိုလ်ပဲဒီ၄မျိုးနဲ့ပဲပြည့်တော့မြင်တယ်မုန်းတဲ့စီလည်းမရောက်ဘူးဆုံးတဲ့စီလည်းမရောက်မစိုးရိမ်နဲ့ဒုတိယဘဝမှာနတ်ပြည်6ဓာတ်တစ်ခုခုရောက်ပြီသူကတော့ရောက်ချင်းမတည်ဘူးသူ့တဲ့တကူကြီးတဲ့နတ်ကနေငါရှင်မင်းအားထုတ်တဲ့တရားပြန်အောင်းမေ့ဆိုတာ ဒီနေရာမှာသောတာပန်သရဂံအနာဂံမတည်ဘူးလား
လူညာနဲ့နတ်ညာနဲ့မတူဘူးဗျလူက32ခွက်တာလားသွေးတွေပြည်တွေတလိပ်တွေမရှိဘူးလားနတ်ကြတော့သွေးတွေပြည်တွေတလိပ်တွေရှိရလားမရှိဘူးဒါကြောင့်သူကညာကတိတ်ကြည့်တယ်ဦးဇင်းတို့နဲ့တော့ဦးဇင်းတို့တရားဓမ္မတွေဖြစ်ပြမြင်ရတယ်ဆိုတာဟောဒီချောင်းမဆိုးတဲ့ပုဂ္ဂိုလ်မှလည်းရှိတာပဲချောင်းဆိုးတဲ့ပုဂ္ဂိုလ်မှလည်းရှိတယ်တလိပ်တွေမရှိဘူးလားရှိအဲ့ဒါကိုဖောက်ပြီးမှမြင်ရတာဗျာမဲ့ခင်ဟရိယဝတ္ထုပေါ်မှာကိန်းတာကိုအဲ့ဒီအပေါ်မှာတလိပ်ကဖုံးထားတာကတစ်ခွက်သားဇလေသားလောက်ရှိတာအဲ့ဒါကိုဖောက်ပြီးတော့မှဖြစ်ပြမြင်ရတာလူညာနဲ့နတ်ညာမတူဘူးနော်ကိုက်တတ္တရပုဂ္ဂိုလ်ကြတော့ကိုက်ဦးဇင်းတို့တရားဓမ္မတွေဟိုမှာအရိယနတ်တွေကအလှည့်ကျတရားဟောတာမရှိဘူးလားရှိအဲ့ဒီမှာဗြဟ္မာဆင်းဟောတာလည်းရှိတယ်တရားဆင်းဟောတာလည်းရှိတယ်ဘုရားပြိဋိဘံစံသွားတာလူပြည်မှာနှစ်ပေါင်း2500တာဝရိန္ဒာမှာအရက်အစိတ်လောက်ရှိသေးတယ်26ရက်ရှိသေးတယ်လူပြည်အနှစ်တရာမှာတာဝရိန္ဒာမှာ1ရက်လူပြည်အနှစ်90မှာစတုမာလည်းမှာ1ရက်ဒါကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးသေချာဆုံးမခဲ့တာပါအဲ့ဒီတော့ဟိုမှာရပိုင်းနေရှိသေးတော့အရိယနတ်တွေကဟောလားအလှည့်ကြမဟုတ်ဘူးလားဟောတဲ့အခါမှာဒီအခမ်းပါသွားတော့တခါတည်းဟောလိုက်တဲ့ဆိုရင်ညာငတ်တက်တယ်နဲ့ဒီနေရာမှာဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးပြီသောတာပန်တရာကအနာဂံဖြစ်နိုင်တယ်ဒီမဲ့ဒီဝိပဿနာမဲ့သာနာတွင်မဲ့ကသူပရိစ္ဆသမုပ္ပါဆက်တဲ့တရားလားဖြတ်တဲ့တရားလားဒီသမာဓိတွေအသိအဖူးတန်တယ်နော်ကိုင်းနောက်ဆုံးပုဂ္ဂိုလ်ကတော့ကိုလိုတရားနာပဲခြင်းမရှိဘူးလားအရင်သိမဲ့ပုဂ္ဂိုလ်နဲ့နောက်သိမဲ့ပုဂ္ဂိုလ်ဆိုတာရှိမှာပေါ့အရင်သိတဲ့ပုဂ္ဂိုလ်ကလည်းတို့တရားအထုတ်ခဲ့ခြင်းဘယ်တော့မှလာမလဲငါတော့သတိပေးရမယ်ဆိုပြီးရောက်လာတယ်ဆိုရင်ပဲတခါလဲငါရှင်တို့အတူအထုတ်ခဲ့တာမင်းပြန်နှလုံးသွင်းဆိုဒီနေရာမှာသောတာပန်တရာဂံအနာဂံယဟန္တာဖြစ်နိုင်တယ်တခါတဲ့၄မျိုးတရားဟောဆရာမလို့ပဲနဲ့တည်တဲ့ပုဂ္ဂိုလ်ကတယောက်တရားဟောဆရာနဲ့တွေ့ပြီးမှတည်တာတယောက်နတ်တပင်အစည်းအဝေးမှာတည်တာတယောက်ကိုလိုတရားနာပြခြင်းကသတိပေးလို့တည်တာတယောက်အလုံး၄ယောက်မရှိဘူးလားရှိခင်ဗျားတို့တစ်ချက်ချက်နဲ့တော့သွားတုံးဒီဥစ္စာကိုရအောင်ကြိုးစားပါဒါကအကျွေးလားလက်ငင်းလားဒီချာပြန်ဖြေပါဒါအကျွေးလားလက်ငင်းလားအကျွေးဘယ်ကလက်ငင်းရမလဲဒုတိယဘဝမှာရမှာအကျွေးနဲ့လက်ငင်းဘယ်ရကြိုက်တယ်အတန်တောင်တိုးသွားပြီဘုန်းတော်ဖြေတာမားတာကမားမှာပေါ့မားတာပဲမားတာရော်ကြီးတောင်းလို့ပဲရမယ်မားတဲ့ကမားပေါ့အကျွေးဒါကဒုတိယဘဝမှာတည်မှာလေ။ကိုင်းဒုတိယဘဝမဟုတ်ဘူးနဲ့ကိုင်းခုပြစ္ဆုတ်ပံဘဝနဲ့တည်ချင်ပါစို့ခင်ဗျားတို့အိန္ဒြေညီရင်ရမယ်။ဘာလို့ရမယ်။သရနဲ့ပညာနဲ့ညီရမယ်။ဝရိယနဲ့သမာဓိနဲ့ညီရမယ်။တတိအလင်မပေးနဲ့။ဒီအိန္ဒြေညီရင်ခင်ဗျားတို့ရမယ်။ပါရမီမလိုဘူးနော်။ဒီဖြစ်ပြမြင်တွေကတခြားလားတိဟိတ်လား။တိဟိတ်ဒီဘဝမှာမဲ့ညာရလိုက်တဲ့ပုဂ္ဂိုလ်သို့တော့အိန္ဒြေမြင်ရင်တော့မရသရနဲ့ပညာနဲ့ညီရသရလွန်ရင်တခြားလားတဏှာဝင်ပါလားပညာလွန်ရင်တခြားလားကောက်ကျင့်ပါလားဝရိယလွန်ရင်တခြားလားဥဒိစ္စလားသမာဓိလွန်ရင်တခြားလားဌိနမိတ်တာတတိကတော့ချိုရွရင်တော့အကုန်ပြည့်သွားတာဟင်းမှာဘယ်တော့ပဲကောင်းတဲ့ဟင်းရဖြစ်ပြီစီစားမပါတဲ့ဟင်းအရသာရှိရလားဒီမှာလဲတတိမဲ့ခင်ပြည့်သွားရင်ဉာဏ်နဲ့မဲ့ခင်အကုန်ပြည့်တာပဲဒါကြောင့်တတိပဋ္ဌာနာမဲ့တတိပဋ္ဌာနာဘာဝနာမဲ့တတိပဋ္ဌာန်လမ်းဆုံးမဲ့ဆိုပြီးတော့တခါတည်းအစစ်စစ်မရှိဘူးလားရှိလားဒါဖြင့်ရင်ဖြစ်ပြမြင်တာနေအိန္ဒြေညီးလာအောင်လှုပ်လို့ရှိရင်မရဘူးလားဆိုရင်ရတယ်တတိကိုဥသိပြီးတော့ပြင်ပါပြင်လိုက်လို့ရှိရင်လည်းဥစဉ်တို့တရားဓမ္မတွေဘောနော်အိန္ဒြေညီးသွားလို့ရှိရင်ဘယ်လိုဖြစ်မလဲဖြစ်ပြကမူလမြင်တာကြမ်းမယ်နောက်ကြတော့ဒီအိန္ဒြေညီးလာရင်နူးညံ့တိမ်မွေ့ပြီးတော့လာလိမ့်အဲ့ဒီတိမ်မွေ့လေးအိန္ဒြေညီလို့တာမှဒီကြတော့ဦးဇင်းတို့တရားဓမ္မတွေဒုက္ခသစ္စာဆိုတော့ခုနားထားတဲ့ဦးဇင်းတို့ဟောထားတဲ့ဆရာတော်ကြီးဆုံးမထားတဲ့ဥစ္စာတော့တယ်မဟုတ်ဘူးကိုညံနဲ့ကိုထိုးထွင်းလာအဲ့ဒီကြမှာဟောဒီကမေတ္တမာရိဋ္ဌိကြမှာဗျာမေတ္တမာရိဋ္ဌိကြတော့ကိုင်းတခြားလားခန္ဓာစွန့်လားဒီလက်ရှိခန္ဓာကြီးကိုစွန့်ပလိုက်တာမစွန့်ဘူးလားစွန့်ကိလေသာကောမတတ်ဘူးလားခန္ဓာလည်းစွန့်တယ်ကိလေသာလည်းတတ်တယ်နိဗ္ဗာန်အစစ်လည်းမြင်တယ်မေတ္တမာရိဋ္ဌိကဝိပဿနာမက်ကရှိပြီလောကုတ္တရာမက်ကနောက်မှမပေါ်ဘူးလားပေါ်လားဝိပဿနာမက်ကအနန္တရပစ္စည်းလောကုတ္တရာမက်ကအနန္တရပစ္စည်းရဲ့ပစ္စုပန်လို့ပဋ္ဌာန်းပါဠိတော်ကြတော့ဆရာတော်အမိန့်ရှိထားတယ်
ဒီတော့ဝိပဿနာမဲ့မလေးရတယ်ဦးဇင်းတို့ပြောတယ်ရှုရင်းမှတ်တတ်တဲ့ဒီဥစ္စာဖြစ်ဖြစ်ဒီဟာဘာသစ္စာပိုင်ပိုင်နိုင်နိုင်သိမှနော်ဟောတရားနဲ့သိတာမဟုတ်ဟောတရားနဲ့သိတာကအနုဘောဓညာလို့ခေါ်တယ်ကိုဉာဏ်နဲ့ကိုထိုးထွင်းသိတာကပရိဝေဒညာမေတ္တမာရိတိကြတော့ပရိဝေဒညာလာတာခုဟုတ်လားဝိပဿနာဉာဏ်တုံးကတော့အနုဘောဓညာလောက်ပဲရှိသေးတယ်မေတ္တမာရိတိကြတော့ဘုရားတော်ပြောလို့ပရိဝေဒညာတခါတည်းထိုးထိုးထွင်းထွင်းကိုပဲဉာဏ်ထဲမှာဟုတ်ကိုဟုတ်တယ်မှန်းကိုမှန်တယ်ဆိုတာတခါတည်းရေးထင်းနေသူဆုံးဖြတ်ချက်မချဘူးလားချဒါဖြင့်ဒုက္ခကိုပိုင်ပိုင်နိုင်နိုင်သိတယ်ဆိုတာဒုက္ခကိုပိုင်ပိုင်နိုင်နိုင်ဆုံးဖြတ်နိုင်တယ်ဆိုဖြတ်ဆိုဒီဒုက္ခညအောင်မှမချုပ်ဘူးလားချုပ်သွားတဲ့တည်းနဲ့နိဗ္ဗာန်နဲ့မဲ့နဲ့တခါတည်းသွားတွေ့တာနိဗ္ဗာန်မက်ကတာအာရမဏပစ္စေနာပစ္စယောဒုက္ခချုပ်တာတခြားလားနိဗ္ဗာန်မြင်တာတခြားလားမဲ့ညာကိုင်းပရမတ်မဲ့ရရင်ဒိဋ္ဌိဝိသိကိစ္စသီလပရမတ္တဆိုတဲ့ကိလေသာတွေကိုင်းမသိဘူးလားသိလားဒါဖြင့်ခန္ဓာလည်းစွန့်နေနိဗ္ဗာန်လည်းမြင်တယ်ကိလေသာလည်းသိတယ်အနုတ္တယပါသိတာသူကြတော့အကျဉ်းစားတတ်တာလားအနုဆုံးတတ်လိုက်တာလားဥမာပြောရလို့ရှိရင်ခုကောက်ရိတ်တဲ့အခါကျတော့ဒီတိုင်းကိုင်းကောက်ပင်ကိုဘယ်ဘက်ကမကင်မဲနဲ့ခင်ဗျားတို့ဒဇင်နဲ့ရင်ပြတ်ပါကောက်ပင်ကိုဘယ်ဘက်ကဆုပ်ပြီးတော့ညာဘက်ကနေရိတ်ရင်တော့မပြတ်ဘူးလားပြတ်ဒီမှာလဲနိဗ္ဗာန်တည်းဟူသောအာယုံကိုဆွဲကြိုင်เสียရှိမှကိလေသာသိအောင်တတ်နိုင်တာဗျာနိဗ္ဗာန်တည်းဟူသောအာယုံကိုဆွဲကြိုင်ရရှိမှအာဟုရှိမှပေါ့ဗျာဆွဲကြိုင်ရအာဟုရှိတော့မှကိလေသာအမြစ်ပါသိသွားတာအမြစ်ပါမသိဘူးလားသိဒါဖြင့်ဒီဝိပဿနာမဲ့ကတော့ပရိစ္ဆသမုပ္ပါဟောဒီကအလေပရိစ္ဆသမုပ္ပါလည်းမပြတ်ဘူးလားအစပရိစ္ဆသမုပ္ပါကလာနိုင်သေးလားအဆုံးကပရိစ္ဆသမုပ္ပါကိုပြန်ဝိုင်းနိုင်သုံးချက်ပြတ်တာဒီတဏှာတွေကဖြတ်တာရှင်းတော့ရှင်းဒါဖြင့်ဝိပဿနာမဲ့ပြီးတော့ဗာမဲ့လာလောကုတ္တရာမဲ့ခုလောကုတ္တရာမဲ့ခုဖြစ်ပုံကိုရှင်းပြတယ်ဒါခင်ဗျားတို့ကြိုးစားရင်ဖြစ်မှာပဲဒါလက်ငင်းလုပ်ယူခြင်းတဲ့ပုဂ္ဂိုလ်ဟာဒီဣန္ဒြေဓာညီအောင်လုပ်လက်ငင်းရမရဘူးလားရလမ်းသိပြီးသားပဲဗျာဒါဆက်သွားယုံပဲရှိတာပဲမဲ့ခင်လမ်းဆိုတာကိုင်းဘုရားကိုယ်တော်မြတ်ကြီးသွားတဲ့လမ်းနဲ့ရှင်သာရိပုတ္တရာသွားတဲ့လမ်းတခြားစီလားအတူတူလားဧကယနောမေခောဟုရဒီတကြောင်နဲ့ဒီတခိကြီးနဲ့ပဲရှိတာပဲမဲ့ခင်လမ်းဆိုတာဟုတ်တယ်မဟုတ်လားနောက်ပုဂ္ဂိုလ်တွေကြွတန်းဝင်တဲ့ပုဂ္ဂိုလ်တွေလည်းဒီလမ်းကပဲသွားကြတာပဲထွက်သွားတာပဲအဲ့တော့ဦးဇင်းတို့တရားဓမ္မတွေဖိုးသမာဓိတိကြတော့ဒီခန္ဓာစွန့်เสียရှိသေးတယ်မရှိတော့ဘူးမက်ကပယ်လိုက်ပြီးတော့ပိုင်းခြားလိုက်တယ်ဆိုတော့ဒုက္ခချုပ်သွားတော့ gain ဒီခန္ဓာကတော့စွန့်သေးလားမစွန့်တော့ဘူးသူကတော့နိဗ္ဗာန်ကို gain မဲ့နောက်ကလိုက်တဲ့ဖိုးတစ်မျိုးဝိပဿနာနောက်ကလိုက်တဲ့ဖိုးတစ်မျိုးနှစ်မျိုးရှိတယ်ပရမတ်မဲ့နောက်ကလိုက်တဲ့ဖိုးကတော့နှစ်ကြိမ်သုံးကြိမ်ဒါပဲစိတ်ကလေးနှစ်ကြိမ်သုံးကြိမ်ပဲလားအစာမလာတဲ့အတိုင်းပြောရတာပေါ့ဗျာဆရာတော်ဆုံးမသွားတယ်နှစ်ကြိမ်သုံးကြိမ်မလာဘူးလားလားသူကဘာလို့ဆိုတော့တဲ့ကိလေသာကိုငြိမ်းအေးစီခင်ဗျားတို့မက်ကတတ်သွားတာကဟောဒီရဲနေတဲ့မိကြီးကဲကိုရင်းနဲ့လောင်းလိုက်တော့မမဲဘူးလားမဲသွားသို့တော့အမဲထဲမှာအပူငွေ့ရှိမရှိအရေးတွေကအပူလောက်တာမရှိတာအမဲတွေကအပူငွေ့ကတော့မကြံဘူးလားကြံအဲ့ဒါကိုဖိုးသမာဓိဋ္ဌိကတတ်တာဗျာဖိုးသမာဓိဋ္ဌိကငြိမ်းအောင်လုပ်တာပေါ့ဥမာပြောရရင်နှစ်ဖက်စစ်ပြိုင်တိုက်တဲ့အခါကျတော့တစ်ဖက်နဲ့တစ်ဖက်ကလက်နဲ့ကိုရင်လက်နဲ့မချဘူးလားချစစ်ပြိုင်တိုက်လို့နိုင်တာကမေတ္တမာဒိဋ္ဌိကိုကတော့ရှုံးသွားတဲ့ပုဂ္ဂိုလ်ကဟိုတောင်းကနေခံဒီတောင်းကနေခံတော့ငြိမ်းချမ်းရေးလိုက်ရတာကတခြားလားဖိုးသမာဒိဋ္ဌိဒီလိုလဲဥပမာပေးထားတယ်နော်ဒါဖြင့်မေတ္တမာဒိဋ္ဌိတဲ့ဖိုးသမာဒိဋ္ဌိကခန္ဓာတော့စွန့်เสียသူမရှိဘူးလက်ကစွန့်ပြီးသားကိလေသာကိုငြိမ်းအေးအောင်လုပ်နိုင်တယ်ကိလေသာကိုဘာလို့နိဗ္ဗာန်ကိုနှစ်ကြိမ်သုံးကြိမ်မြင်တယ်ဟောဒီနောက်ပရိသေရီအကျိုးပေးတွေကို तू ကယုတ်သိမ့်တယ်နောက်အကျိုးပေးမဲ့ပရိသေရီကို तू ကမသိမ့်ဘူးလားသိမ့်လိုက်ကဲဝိပဿနာနောက်ကလိုက်တဲ့ဖူကြတော့ခင်ဗျားတို့ကသောတာပတ္တိမဲ့ရပြီမဲ့ပြီးတော့ဖူဆိုတော့နှစ်ကြိမ်သုံးကြိမ်ကဲနောက်တခါကျတော့ခင်ဗျားတို့ကနိဗ္ဗာန်အာယုံပြုကျင်တယ်ဆိုတော့တခြားအလုပ်လုပ်ရမှာလားဝိပဿနာအလုပ်လုပ်ရမှာလားဝိပဿနာလုပ်ပြီးမှဖူသမာဓိဋ္ဌိကလာမှာဗျာဝိပဿနာမပါဘဲနဲ့ဖူသမာဓိဋ္ဌိကလာပါအဲ့ဒီကြတော့ခင်ဗျားတို့အိန္ဒြေညီတလောက်နိဗ္ဗာန်ကအမြဲဖူညာကဖြစ်ချုပ်နဲ့ဒါခင်ဗျားတို့အဋိဋ္ဌံတင်တလောက်အချင်းကြာနေနိုင်တယ်ပရမတ်မဲ့နောက်ကဖူကတော့နှစ်ကြိမ်သုံးကြိမ်ပဲရှင်းရှင်းဒါပြည့်ရင်သမာဓိဋ္ဌိ၅မျိုးမှာကျုပ်တို့တကယ်အားကိုးရမှာတခြားလားဝိပဿနာသမာဓိဋ္ဌိလား
ကာမတက္ကသမာဓိတိလောက်ကတော့ဦးဇင်းတို့တရားဓမ္မတွေဒါသာနာတွင်းမှာလည်းရှိတယ်သာသနာ့ဘာမှာလည်းသူမရှိဘူးလားရှိတယ်ဇာနာသမာဓိတိကလည်းသာသနာ့ဘာမှာရောသာနာတွင်းမှာရောသူမရှိဘူးလားကဲသာနာတွင်းကြမှာတကယ်ရနိုင်တာကတခြားလားဝိပဿနာသမာဓိတိလားဒီဝိပဿနာသမာဓိတိမရဘဲနဲ့ဒီကမက္ကသမာဓိတိဖလားသမာဓိတိဖြစ်ခွင့်ရခွင့်ရှိရလားဒါဖြင့်ခင်ဗျားတို့ဝိပဿနာအလုပ်လုပ်ပါဆိုတာသည်တခြားလားမေတ္တမာဒိဋ္ဌိဖို့သမာဓိဋ္ဌိရဘူးလားဝိပဿနာဉာဏ်ရင်းအောင်လုပ်ပါမေတ္တမာဒိဋ္ဌိဖို့သမာဓိဋ္ဌိခင်ဗျားတို့စူတောင်းမနေရပါဘူးဝိပဿနာဉာဏ်ကျင့်ဖို့ပဲရည်ကြည်တယ်ဒါမဟာဝကတန်ယုတ်ပါဠိတော်မှာဘုရားရှင်ကိုတော်မြတ်ကြီးကဩကိစ္စတိယတ္တဒိဋ္ဌပုရိကိတဝရုဏန္တတဝိပဿနာပုရိကိတဝမေကဓမ္မောဘောတတိဒါမဟာဝကတန်ယုတ်ပါဠိတော်မှာအာယုံတက်မဲ့နေကြရင်ခင်ဗျားတို့အရှိကြည့်လိုက်နေလုံးတော့မမြင်ရဘူးပေါ့ဗျာအာယုံတက်တော့နေရဲ့ရောင်ကြီးတော့မမြင်ရဘူးလားမြင်ရဒါဖြင့်နေရဲ့ရောင်ကြီးမြင်ရခြင်းအပြင်ဒီနေ့နေထွက်မှာပဲဆိုတာအထူးမေးနေကြလို့သေးလားမလို့အာယုံတက်ရင်နေထွက်မှာဒါဘုရားပေးတာဘုရားကိုတော်မြတ်ကြီးကိုယ်တိုင်အမိန့်ရှိတာသို့တော့နာမရူပပရိစ္ဆေဒကျမ်းဆရာကပူရှင်းတဲ့ရှင်အောင်ဘုရားအမိန့်ရှိတာကိုပူရှင်းတဲ့ရှင်အောင်ဆိုထားတာကပฏิပါကကမေနေဝံပရိပါဥဒ္ဒဘာဝနာပရိစ္ဆဇန္တိသင်္ခါရိပက္ခန္တတိအသင်္ကတိဒါပါဠိတော်မြန်မာလိုရှင်းပါဆိုတော့ပฏิပါကကမေနေဝံဆိုတာအစဉ်တိုင်းလေးကြည့်နေပါဝိပဿနာမဲ့ဘာဖြစ်ခြင်းလဲအနေပြီးသွားမလုံးနဲ့ဘိုက်ဆိုပြန်ကြသွားမှာဟုတ်လားကိုလုံးရမယ့်ကိစ္စကဝိပဿနာအာယုံကတခြားလားဖြစ်ပြက်လားဘယ်သူပြတဲ့အတိုင်းလားခင်ဗျားတို့ကကြည့်နေပါအဖြစ်ပြန်ရင်အဖြစ်ချင်းမတူတာကြည့်အပြက်ပြန်ရင်အဖြစ်လိုက်ရှာမယ်ဩပေါက်ပြန်ပြည့်စည်နေတယ်ဆိုတာဒီသဘောပဲဆိုဝိပဿနာအာယုံက तू ကြည့်နေလို့ तू ကရင်းရင်ဟောတော့ဝိပဿနာမဲ့ကရင်းသွားတော့ तू ကတခြားစွန့်သွားတာသင်္ခါရတရားတွေစွန့်သွားတာစွန့်ပြီးတဲ့ဒီဉာဏ်ဒီပက္ခန္တတိအသင်္ကတိအသင်္ကတဆိုတဲ့နိဗ္ဗာန်ပဲဒီဉာဏ်ပြေးဝင်သွားတဲ့သဘောရှိမရှိဒါဖြင့်ရင့်မှဝင်မှာပေါ့ဗျာမရင်ပဲနဲ့ဝင်ပါမလားရင့်အောင်လုပ်ဖို့ရကကိုင်ခင်ဗျားတို့မပွားများပဲနဲ့ရင့်မှာလားပွားများမှရင့်မှာခင်ဗျားတို့ရေးတင်းပွားပါခင်ဗျားတို့ဝိပဿနာအလုပ်မလုပ်ခင်ရှေ့ပိုင်းကလည်းဒိဋ္ဌိနဲ့ဝိသိကိစ္စအသိဉာဏ်နဲ့စင်အောင်မလုပ်ဘူးလားဒီပရိစ္ဆသမုပ္ပါရှင်းအောင်နားလည်ပြီးတဲ့နောက်ဒိဋ္ဌိဝိသိကိစ္စသိတဲ့တွေ့ဝိပဿနာကိုယ်စိတ်နဲ့လျော်တဲ့ကမ္မဋ္ဌာန်းလုပ်လို့ဝိပဿနာဉာဏ်ရင့်ရင်မဲ့ဉာဏ်ဘုံညာခင်ဗျားတို့အလွယ်လေးနဲ့ရပါတယ်ရှင်းကိုရှင်းရလားရှင်းလဲရှင်းပြီနိုင်လည်းရှိပြီတော်ကြအောင်စို့